ရီးမီးယားဘာရီစတာ3-in-1 ဖြူချင်အစ်စ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စက်တတဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်စက်တဲ့ကော်ဖီအနက်ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။နှစ်ဖက်ဆိုင်တဲ့စတိုးဆိုင်တွေကဝယ်ယူရရှိနိုင်ပါပြီ။